မင်္ဂလာပါပိုင်းခြားစိတ်ပြဥပဒေရေးရာလောလက်စီစဉ်ကကျေးဇူးပါတယ်ကျွန်တော်ကစီစဉ်တင်ဆက်သူခင်တန်းဖြစ်ပါတယ်ဒီနေ့စီစဉ်မှာဆွေးနွေးမှာကကာလာစီကန်သဥပဒေနိဒန်းဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်အမှုကိန်းညွန်တဲ့ပတ်သက်ပြီးအများပြည်သူတွေကြားမှာနစ်နာမှုတွေငြင်းပွားမှုတွေပေါ်ပေါက်တဲ့အခါတရားရုံးရဲ့ဆုံးဖြတ်ကိုခံယူကြရပါတယ်ဒီခါမှာမိမိအနေနဲ့သူတစ်ပါးစီကရယူပိုင်ဆိုင်ခွင့်ရှိတဲ့အကျိုးခံစားထွက်ကိုပြန်လည်ရယူရမှာဖြစ်စေကိုယ့်ရဲ့နစ်နာမှုကိုကုစားလို့ရတဲ့အတွက်နစ်နာကြီးတောက်ခံရမှာဖြစ်စေဘယ်လိုမှုမျိုးကိုဘယ်နှစ်ဘယ်နှစ်ချိန်ကာလပိုင်းခြားထဲမှာတရားစွဲရမယ်ဆိုတာကိုဖော်ပြထားတဲ့ကာလစီကတ်သဥပဒေပါပြဋ္ဌာန်းချက်တွေကိုလိုက်နာကြရပါတယ်ကာလစီကတ်သကျော်လွန်ပြီးမှတရားစွဲတောင်းဆိုတဲ့အခါအောင်မြင်မှုမရတော့ဘဲနဲ့ဆုံးရှုံးမှုတွေနဲ့ရင်ဆိုင်ကြရတဲ့အတွက်ကာလစီကတ်သဥပဒေဟာလူတိုင်းသိထားတဲ့ဥပဒေတစ်ခုဖြစ်ပါတယ်ဒါကြောင့်ဒီဥပဒေနဲ့ပတ်သက်တဲ့ဥပဒေဘုဒ္ဓတရားကိုဖိတ်ကြားထားတဲ့ဥပဒေပညာရှင်တွေနဲ့ဆွေးနွေးသွားမှာဖြစ်ပါတယ်ဆွေးနွေးမှုတွေမစတင်ခင်မှာဒီစီစဉ်မှာပါဝင်ဆွေးနွေးမဲ့သူတွေနဲ့ဥစွာမိတ်ဆက်ပေးမှာဖြစ်ပါတယ်ပါမဆုံးမိတ်ဆက်ပေးရမယ့်သူကတော့တရားလွှတ်တော်ရှင်နေဦးကျော်ငင်းဖြစ်ပါတယ်မင်္ဂလာပါဆရာမင်္ဂလာပါခင်ဗျာနောက်တရားကတော့တရားလွှတ်တော်ရှင်နေဒေါခင်မီတန်းဖြစ်ပါတယ်မင်္ဂလာပါဆရာမမင်္ဂလာပါဆရာဟုတ်ကဲ့ဆရာအဲ့ဆိုကျွန်တော်တို့ဆွေးနွေးမှုလေးကျွန်တော်တို့စလိုက်အောင်ဟုတ်ကဲ့အဲ့တော့ခုနဖွင့်မှာပြောခဲ့တဲ့လူပဲကာလာစီကန်တဥပဒေဆိုတာဘာလဲကျွန်တော်တို့ဒီဥပဒေရဲ့သဘောတဘာဝကဘာတွေလဲဆိုတာကိုဆရာမြတ်ပြည်သူတွေနားလည်အောင်ရှင်းပြပေးအောင်ဆရာဟုတ်ကဲ့ခင်ဗျာကာလာစီကန်တဥပဒေဆိုတာအဖွင့်မှာဆရာဦးခင်သင်ပြောသလိုပဲလူတူတယောက်ချင်းစီလူမှုအဖွဲ့ချင်းတစ်ခုစီကနေပြီးတော့ကိုယ့်ရှိမှရှိတဲ့ဥပဒေအခွင့်အရေးတွေအဲ့ဒါတွေဟာအခွင့်အရေးတွေရှိတယ်နိမ့်နာမှုတွေရှိတယ်အဲ့ဒါတွေကိုဘယ်ချိန်ဘယ်ကာလတွေမှာစီရင်ခွင့်အာဏာရှိတဲ့တရားရုံးကိုရှောက်ထားဆွဲဆိုရမလဲကြေညာရမလဲအတည်ပြုဆောင်ရွက်စီရမလဲဒါတွေကိုအချိန်ကာလသတ်မှတ်ပြီးထားတဲ့ဥပဒေပါပဲဟုတ်ကဲ့အဲသူ့နာမည်အတိုင်းပါပဲဆိုလိုတာကဒါကိုပိုသဘောပေါအောင်ပြောရင်ကိုယ်မှာပိုင်ဆိုင်မှုရှိမယ်လက်ရှိဖြစ်နေတာဖြစ်မယ်အသုံးပြုတဲ့အခွင့်အရေး use value ရှိနေမယ်ဝင်ထွက်သွားလာခွင့်နေရှိမယ်အဲ့လိုအရရအခွင့်အရေးတွေနဲ့ပတ်သက်ရင်တည်ငြိမ်မှုရှိဖို့လိုတယ်ဟုတ်ကဲ့နောက်ပြီးတော့အချိန်ကာလသတ်မှတ်ချက်လည်းရှိဖို့လိုတယ်ဆိုလိုတာမသေးမချာမရေရာမတင်မကြဤတွေမရှိနေအပ်ဘူးအခွင့်အရေးတရားကငါပိုင်တယ်လို့လို့မပိုင်လို့လို့သွားခွင့်ရှိတယ်လို့လို့သွားခွင့်မရှိတယ်လို့လို့အဲအဲ့လိုမျိုးမတင်မကြတွေမဖြစ်နေထိုက်ဘူးအချိန်ကာလသတ်မှတ်ချက်တရားဖြစ်ရှိကိုရှိတတ်တယ်ဆိုတော့ဥပဒေအတွေးခေါ်ဟုတ်ကဲ့တခုဖြစ်လာတယ်နောက်တစ်ဖက်ကလည်းပဲလူတူတူဖွဲ့ဟာမိမိတို့ရဲ့တီမဲပိုင်ခွင့်ရပိုင်ခွင့်ဒါတွေကိုအချိန်မီအခါမီသူကလုတ်ခဲ့ရအဲ့လိုထူထောင်ခဲ့ရမယ်အဲ့လိုမိမိရဲ့ပိုင်ရေးဆိုင်ခွင့်တွေဝင်ထွက်သွားလာခွင့်အခွင့်အရေးတွေဟာငါမှာရှိတယ်ဆိုတာကိုတရားဝင် status တခုမထူထောင်ခဲ့ဘူးဆိုပါစို့ဟုတ်ကဲ့မထူထောင်ခဲ့ရင်ခုနကဥက္ကဋ္ဌပြောတဲ့ပြိပက္ခာကြီးပုံများလာတာပေါ့များလာတဲ့အခါကျတော့အဲ့လိုမျိုးမိမိရဲ့တရားဝင်အခွင့်အရေးကိုအချိန်တိုင်းတာတခုအထိမှာထူထောင်ကြီးညာပြဋ္ဌာန်းအတည်ပြုဆောင်ရွက်အဲ့ဒီလိုမှမလုပ်ဘဲနဲ့မေ့လျော့နေမယ်ပျော့ပြက်ကွက်နေမယ်အိမ်မောကြနေမယ်အဲ့တော့ကျွန်တော်ဥပဒေစကားနဲ့ဆိုရင် he who sleep over their rights သူတို့ရဲ့အခွင့်အရေးတွေပေါ်မှာမေ့လျော့အိမ်မောကြနေမယ်ဆိုရင်ဥပဒေကသူ့ကိုအတိုင်းအဆမရှိလေခွင့်ပေးလို့မရတော့ဘူးအဲ့လိုဆိုရင်နှစ်ဖက်ဖြစ်တာပေါ့တစ်ဖက်ကကြတော့အခွင့်အရေးတွေရှိတယ်ကျင်ညာဖို့လူတွေရှိတဲ့အခွင့်အရေးကိုမေ့လျော့နေပြီဆိုရင်တစ်ဖက်ကလည်း enjoy လုပ်နေတဲ့လူတွေရှိတယ်သူတို့မှလည်းသူတို့ right လို့ယူဆသွားမယ်အဲ့ဒါကြီးဖြစ်တဲ့အတွက်ကြောင့်ဒါကိုပေါင်းဆက်ပြီးတော့ပေတိုင်းတာကြီးဖြစ်သင့်တယ်ဆိုတာကိုပြဋ္ဌာန်းပြလိုက်တာပဲအတူချုပ်ပြောရရင်တော့ဒီကောင်ကရန်တရားဆန်နေကျွန်တော်တို့ natural justice တို့ justice equity တို့တော့သိလိုက်မှာမဟုတ်ဘူးဆိုတာလေးလည်းသတိထားသင့်တယ်လို့ဆက်ဆက်ဆိုဒီကာလစီကန်တရဲ့သဘောတော်ဝါကူကိုနှက်ကသူကခါတဲ့သတ်မှတ်ပေးပြီးသားအဲ့ဒီသတ်မှတ်တဲ့ကာလတိမမစွဲရင်တော့သူအမြင်မရနိုင်ဘူးဆိုတဲ့သဘောပေါ့ဆိုတဲ့သဘောပါဟုတ်ကဲ့ပါဆရာကျေးဇူးများတင်ပါတယ်ဆက်ပြီးတော့ဆရာမကိုမြင့်ချင်ပါတယ်သူတို့ပြတရားမမှုတွေမှာပေါ့ဆရာမရေဒီကာလစီကန်တကျွန်တော်ပိုင်းခြားရေးတွေ့တဲ့ခါမှာတချို့ဆိုရင်ကိုကကိုဟာကိုပိုင်တော့ပိုင်တာပဲဒါပေမဲ့တကယ်တမ်းတရားတပေါင်းကြီးဆိုင်ခါတော့ကြားတဲ့ခါကျတော့လက်မဲ့ဖြစ်သွားတဲ့ကိစ္စတွေကျွန်တော်အများဆုံးတွေ့နေရတယ်ဆရာအဲ့တော့ကာလစီကတကိုဒီခုနပြောသလိုပေါ့နော်ရည်တွေ့တဲ့ပိုင်ခြားနဲ့ပတ်သက်ပြီးတော့လေဒါဘလို့ရည်တယ်ဘလို့တတ်မှတ်တယ်ဆိုတာနဲ့ပတ်သက်ပြီးဆက်မအဲ့ဒါလေးနဲ့ရှင်းပြပါဦးဆရာဟုတ်ကဲ့ရှင်အဲ့တော့တရားမမှုလို့ပြောလိုက်တာနဲ့ဒီပြိုင်လေးကျမတို့ကဘာသွားတတိယမလဲဆိုတော့ဆိုလွားကိုတတိယဆိုလွားဆိုတာကိုသွားယုံမှတင်တဲ့တရားစွဲတဲ့ဆိုလွားပါအဲ့တော့အမှုမျိုးစားအလိုက်တတ်မှတ်ထားတဲ့ကာလာစီကန်သက်အသွင်းမှာစွဲရမယ်အဲ့ဒါကြောင့်မလို့တရားမကျင့်သုံးဥပဒေအမိန့်ခုနှစ်နီးတင်ငါမှာတပိုက်တိတိလင်းလင်းပြောပြထားတယ်အဲ့ဒါကဘာလဲဆိုတော့တရားစွဲရအကြောင်းပေါ်ပေါက်တဲ့အချိန်ကိုပြောရမယ်တဲ့တိတိလင်းလင်းစာနဲ့ရေးရမယ်အဲ့တော့ရည်ရွယ်ချက်ကတရားစွဲရအကြောင်းပေါ်ပေါက်ခြင်းရှိလားမရှိဘူးလားမရှိသေးဘဲနဲ့စွဲတဲ့အမှုလားကာလာစီကန်တဲ့အတွင်းကြောက်ရောက်လားမကြောက်ရောက်သလားဆိုတဲ့ဟာကိုသိတာဖို့ရန်အတွက်ရေးရမယ်လို့ပြဋ္ဌာန်းထားချက်ပါပါတယ်အ
Araga, bear it by. Erigo, Yaro up here. Chigamua, dear soya, a young boma, swell yardes, chigamulile, dear mamma, she barre. Dear soya, a young bobo chim, she digging, swell shin, lady sola, beckham tibaba. Ayo, by sanguin she did do. A good yaro up here, by sin lover, swejara, dear mamma, yamia. And a by sangu, she madale, do a lay out yaguin she. And a by sangu, so a bales or a let chicken, luria tiam. By sanguin, so a go wet halula. Go away, Lula. The mamma Shiloche, go up, let she carne raga. The bangja lula. The blue jowl, bang slap by ne, let she let Halula, so they check at Chigan Chelle, go mati tabu lure. Ado, name bang yalo, wello, a muyalo, a pine bailo, dilu panchella. Elo panchin solution, lay out yalo musuero, me solution. Go about the day to amle. Go that day to amaga, the arms work in sending it, grandma. จนอจมารัวดีอิ่มผิดเตปิสิมาเล็กสิผิดจองตัดติทัวมาดุติยาเฉกก็ตีเยเปียนกูซ้วยไล่เตตูอ่ะบาอควยเอมาไม่ชีเวเนอะดิเนี่ยมานีนี่ดาบาลุตัดติทัวมาไอ้ตัดติ 2 ลูเดียวกะอี้มวเนเดเมียโกเมียปั่นชินตู้เกะตู้กั้นตัดทาเดเฉิงมาปุ่นปุ่นเล่นๆปั่นชินโกสั่นเจ็นปิ๊ดแล้วสิห่มล่ะบ่ห่มล่ะดาวตะผักกะนี่ปิ๊ดจมารุตะติทูอ่ะมาဖြစ်ပါတယ်အဲ့တော့ကိုကနေပြီးတော့လူတယောက်ကိုခွင့်ပြုချက်နဲ့ထားလိုက်တယ်ခွင့်ပြုချက်နဲ့ထားလိုက်လို့ရှိရင်ကိုခွင့်ပြုချက်ထားနေတဲ့မြတ်ကာလပတ်လုံးဒီလူဟာကိုလူရဲ့ခွင့်ပြုချက်အရာနေတဲ့လူပဲဘယ်တော့မှဒီလူဟာပန်ရှင
bibi. Tapi macam aku khati di bawah sebi ni ni deh. Aku khati di ni sebi ni deh. So ni amam ye bawa ma ini sah macam bawa macam sah deh. Elu ni ni deh cingkalari dah show garo. Aku go mati macam ni leh leh macam sah ni senjeng belas itu ni ni lah. Ani ni deh deh ni ari masuk ikut dia sebab cang ni bawa ni bi kena jual lah. Aku senjeng belas sih cete dua cang malu ba. Elo cuma ni ni pujian aga kuna siam ni deh mikun ni mah. Sanjeng Malaysia ni pada lalu sih, kalau sih kan dah urim, mesti macam tiada marga pemandu sesiapa. Elo pemandu sesiapa babi oleh suro, jadi sila yau yau jauh dia suaje dua, ia urim ya kan dah tadi kalau pencha kongsong dua tika, top jadi pencain gwen di le, kongsong biasa siam ni lo, jauh tawar. Tak jauh malu, ni kongsong macam lu sih, sanjeng Malaysia tayo nyabi, pencain lo lu liap cem tua ulu le. จะว่าเนี่ยพี่จ้าลูกอะไรเช่นโอเคว่าเสร็จมาเนี่ยจริงจริงมาเลยเฮ้ยเราเสร็จไปแล้วเสร็จอุจจาริบเลยไม่จริงมาเลยอากูดาเสร็จตอนมาก่อนนะอากูกาลสิกันตอนนี้เป็นแต่บีโร่ดูมาจากขณะปีดูดูจานมาเพียงมีอาจารย์เคยสั่งลูกเรียบร้อยลูกยาร์ดว่าสิ่งที่สนิทจ่อเลยเคยสั่งบอกนะเสร็จมาเพียงแต่เสร็จเดี๋ยวเลสิพิตาเลสิไม่พิตาดานเป็นแต่บีเสียอุบลีเยียยูซาดบอดบอกเสียงเนี่ยชิมยาวไอ้ดู แต่พ่อมาเก่งยังไงเนี่ยกาลสิกันได้จังเบียวบีเฮสุรานเนี่ยหาเช่าเนี่ยเฮสันเนี่ยเฮสุอาเจ้าบุญเนี่ยน่ายินเฮ้เฮ้แต่ช่วงกิจการมาเจ้าเลยเช่าเนี่ยสันเนี่ยเจ้าตัวลูกชงวารีเบียวเลยเนี่ยเลี้ยงเจ้ามาอเมริกาเจ้าเลยสันเนี่ยมีอายุประมาณยี่สิบเนี่ยรู้ตามมาเป็นน้ำเลยนั่นไอ้เราตัวเชี่ยงตัวบริจนะเบียวจี้อ่ะกาลสิกันได้อุบลีไปลีมาเขาเสียงบลูเบียวได้เลสิพิชิมพิไปใส่มุยาสีตัวเจ้า โปรเจคชั่นพี่เนี่ยจริงอาพี่ไปใส่มือยาตัวเลยสุดเลยพี่ทันเจสีไอ้ลูกยีด่าละก็เลสีพี่เชี่ยวไปใส่มือเดือดลูกสุดละมั่วผู้ไอ้นักกู้เว็บยาเลยเลสีพี่ลูกดูอาไปใส่มือยาตัวเลยลูกเทนเนี่ยไปใส่มือเดือดลูกอุบลีอะเดี๋ยวไปมาเตะยาวบ่าวเลยกาลสิกันได้จอลงตัวเลยสุดละฮะมูลาไปใส่เนี่ยสั่งจีนไปพี่ตัววิไอ้เราอุบลีอะแอดวานซ์โปรเจคชั่นสั่งจีนไปเลสีทาร์เลยลูกเบียวเลยไอ้ลูกทาร์ไลเดียดไปตัวไตเติลไปใส่กุ้งเนาะ
င်ဥမာအင်ဂျင်အင်္ဂါတွေနေလာတာ6နှစ်ကျော်သွားရင်7နှစ်ကျော်သွားရင်သူတို့ပိုင်ရှင်မဆိုင်တော့ဘူးသူပိုင်သွားပြီလို့အရက်သဘောကဒီလိုပဲသဘောပေါက်အဲ့ဒါကအမတန်မှားတယ်ဗျဘာကြောင့်လဲဆိုတော့သူတို့အခမဲ့နေတယ်ဆိုတဲ့လူငှားနေတယ်ဆိုတဲ့လူသူတို့မပိုင်လို့ကသူများခွင့်ပြုချက်နဲ့နေရတာသူများရှိကငှားနေရတာအဲ့လိုဆိုရင်ဥပဒေကအရင်မြစ်ရသူတို့မပိုင်ခဲ့ဘူး
ไอ้หลุมไม่ปั่นเกเนี่ยปิสิตะคู่ตู้ปั่นใส่อโลเลี่ยออโตเมติกบรรดุอ่ะจี้เหมี่ยวหน่อยมาเลยโนวันเกนมาเหมี่ยวหน่อยตู้โซบรรดุผิดล่ะเลยสรุปจนเราณีได้หลูอ่ะคว้นมีแจ้เนี่ยณีดิตรุจีนอศีปีณีดิปั่นชิงก็เลยไม่ณีเลยนี่น่ะใส่เลยผิดตัวหน่อยนะครับแต่หาคว้นมีแจ้เนี่ยณีดูเว้ยไอ้งาเลยเว้ยปริยันผิดไล่แต่ไล่ชีกองชิมั้ยไม่อยากเสื้ออู้ไม่ณีเท่ากูสรุปไอ้งาเว้ยอุบัติสรุปมาสรุปวันเซตเทนเน
tu ama payu seni. Air lu biaya ni mah di pensyen sura luka lebe, mimi yo yo satu pin ni lama. Air lu ubi ya tama dah, kau mai tarle lu pesan ni tau cinye, kau mai yau dengai biro kamyan cut dua roba lu biaya cinye sabi, cawan ni duit dia suya. Oh, sah. Cawan ni duit mana suya? Kalasi ganda, jauh dua bi, jauh yang bapir dulu, hulu ha advance position, kau sanjine lesi pih dua bi, kau adu ni tau yesu bangun, kau ye ganda ka, ya dua bi, tamu kau sulu raba, nak tamu siapa ni de? Nibo ma tu pensyen kau bahama masih, pensyen kau tau tak bahama masih. Tu lesi lo pilih ni lah, ayat itu ayat itu. Tu lesi imposition si ni. Ayo, tu imposition nama kau, tu dewan lo le, ada mana si dia, tu dalam ni asal kau yang nak si dia. Jalan yang kian si dia lah, masih. Bapa bayi ni lah, masih. Oh, pamit si lah, pamit dah masih. Kalau ni le luli si dia, ayo luli kah, perlu aku yang ia lah le. Suruh terset he, nak si kian lesi pilih aje, apa? Tua possessory title. Macam lo ubi macam sekarang boleh. Possession is 99 points of law. Possession sih, macam saya sudah tahu. Tuah le dulu, lesi pih cina pih, bayi saya mu pih lah. Toto, tu makan tak sih? Perlu makan dah lezu. Bayi saya sih macam macam depan. Bayi saya dia kau sih ni lima, dia depan yang ni lima, nengan dia yang ni lima. Dulu dia le tuah tu tu boleh tu. Tengen caca ni de. Ayo bayi saya dek. Semua pihak tu, mizin madam bawa tu pasien semua madam bah, kat tengah kau nol dulu tu, tuah, ni proses berita dia ni ada, lu sure, dah ubi ya kai mana, ayo kan, ni kau juga ni, pasien sekar, tu pasien wenwu, cekam biro, tama tarik kalau dua mana, ni tu cium biu, ma biu gaya no, tuha, tu ya kau ye song song tuan me, tapi ma biang jin me tu, ni dah lu ah, ni ni apa, ma dia lu bini lah, mahu, bela aku. Anak si dia kuat, bayi si dia kuat, Taiwan si dia kuat, tu jauh ni ramu lemu, tu tapi ujian ni lah de, tapi ujian lesi pih mu pih me. Nampi lo, kanggo dia luka lewe, aman dekai sese bawa uji lagi dekai bayi lau dekai ni ramu siu, masih siu so ini tuha, possessory title, lesi pih jian apa ingu, bayi si pih lah de tu bo, amu esa kanglu ya de, lu biang bilu ya de, tiga tu apa de, ayo tu ubi ye, cikang tu bo ulo, ayo tu bo bawa ulu bare, lu siem ya lu bare. Okay, masih ya, jadi ni.